University of Information Technology, the Open Campus Program, Open Campus Program, University of Information Technology, UIT, the Dintelet Nipina Takatuye, Open Campus Program Akana Goro, Takatu Dishia, Bahamu Nema Jempa Bilokera Pipari, Uzwa Batama, Akana Sadin Puneja Adre, Petu Petsi Sengo Jempa Bilokaya, a semi computer Takatumia Uzi Comedy, Okata Siadi Uteu, Shango Takatu Computer Tipantanama. အငင်းစားဌာနမှစီယာမာဂျီဒေါ်နယ်နယ်ဝင်းတည်င်းအချက်လက်နေပညာတက္ကသိုလ်ပါမောက်ခါချုပ်စီယာမာဂျီဒေါက်တာစောစန္ဒာအီတန်လင်းနေပညာတက္ကသိုလ်ပါမောက်ခါချုပ်စီယာမာဂျီဒေါက်တာကီတီလွင်နဲ့ MIT အဲ့ဒီနောက်မှာတော့တာဝန်ရှိသူများကကျောင်းသားကျောင်းသူများရဲ့ Open Campus Program ကတော့တည်င်းအချက်အလက်နေပညာတက္ကသိုလ်ကကျောင်းသားကျောင်းသူများပြုလုပ်တဲ့ project များ activities များကိုစူးစိပြသတဲ့ပွဲတစ်ခုဖြစ်တဲ့အပြင်တည်င်းအချက်အလက်နေပညာတက္ကသိုလ်ကိုစိတ်ပါဝင်စားကြသူများအားလုံးလွတ်လပ်စွာလာရောက်ကြည့်ရှုလေ့လာနိုင်ရန်ကျင်းပပြုလုပ်တဲ့အခမ်းအနားပဲဖြစ်ပါတယ်ဒီကနေ့အခမ်းအနားကျင်းပပြုလုပ်ခြင်းနဲ့ပတ်သက်ပြီးတာဝန်ရှိသူတအုပ်မှလည်းယခုလိုပဲဖြည့်ထားပေးခဲ့ပါတယ်ရှင် ဟုတ်ကဲ့ဟိုအိုပန်ကမ်ပတ်လောက်ရတဲ့ရည်ရွယ်ချက်ကတော့ကျမတို့ရဲ့ဒီတည်င်းအချက်လက်နည်းပညာတက်ကတူပေါ့နော်ဟိုမြန်မာနိုင်ငံတော်ဝန်လုံးကြဲကြဲပြန်ပြန်သိအောင်ရဲ့နောက်ပြီးတော့ဒီတက်ကတူဝင်တန်းအောင်မြင်ပြီးသားចောင်းသားចောင်းသူတွေကဒီ ဒီကနေ့အက်တီဗီတီမှာပါဝင်နိုင်ဖို့အတွက်ကြိုးပမ်းခဲ့ကြတဲ့ចောင်းသားចောင်းသူအားလုံးကိုဆရာဆရာမတွေကနေပြီးတော့တုံ့တင်ပြီးတော့ဒီလိုမျိုးတွေသူတို့ရဲ့လုံနိုင်တယ်ပထမနှစ်ဆိုလဲပထမနှစ်အလျောက်ပေါ့နော်ဒုတိယနှစ်ចောင်းသားတွေတတိယနှစ်ចောင်းသူចောင်းသားတွေရဲ့သူတို့ရဲ့ကိုယ်ပိုင်တီထွင်ပြီးတော့လှုပ်ထားတဲ့အရာတွေပေါ့နော်အဲ့ဒါတွေကိုပြသခြင်းလို့ဖြစ်ပါတယ်ရှင် ဟုတ်ကဲ့ရှင်ဖြည့်ချပြီးတော့ကျေးဇူးတင်ပါတယ်ရှင်ဟုတ်အခုလိုသတင်းယူပေးတဲ့ MRTV4ကိုလည်းကျေးဇူးတင်ပါတယ်ရှင် ဒီကနေ့ Open Campus Program မှာတော့ UIT ကျောင်းသားကျောင်းသူများ၏ project လှုပ်ဆောင်နိုင်မှုများကိုအများပြည်သူသိရှိစေရန်နဲ့တက္ကသိုလ်တက်ရန်ရွေးချယ်နေတဲ့ကျောင်းသားကျောင်းသူများအနေနဲ့လွတ်လပ်စွာလာရောက်ကြည့်ရှုလေ့လာနိုင်ရန်ရည်ရွယ်တာပဲဖြစ်ပါတယ် ဒီကနေ့အခမ်းအနားကိုလာရောက်ကြည့်ရှုအားပေးသောကျောင်းသားမိဘတို့ရဲ့အမြင်ကိုလည်းပရိသတ်များအတွက်ယခုလိုပဲတင်ဆက်ပေးကြပါရစေရှင်။ဟုတ်မင်္ဂလာပါရှင့်။ဟုတ်ကဲ့မင်္ဂလာပါ။ Okay, ဒီကနေ့ Open Campus မှာပါဝင်ခဲ့တဲ့ဒေသဖြစ်သူနဲ့ပတ်သက်ပြီးတော့မိတ်ဆက်ပေးပါအောင်ရှင်။ဟုတ်ကဲ့ကျွန်တော်သားရဲ့နာမည်ကမောင်မင်းဒီဟာနိုင်ပါ။ဒီ UID မှာစကန်ကြီးကတက်နေပါတယ်ခင်ဗျ။ဟုတ်ကဲ့။ဟုတ်ကဲ့ပါ။အခုလိုမျိုးဒါတို့ရဲ့ဖန်တီးမှုတွေပေါ့နော်အက်တီဗီတီတွေပြုလုပ်ဖို့အတွက်ကိုတို့တွေနဲ့စူးစမ်းခဲ့ရတဲ့အပိုင်းမှာဖခင်တူဦးအနေနဲ့ဒါအမြင်ကိုလည်းသိပြပါစေရှင်။ ဟုတ်ကဲ့။တို့တွေတော့တော်တော်စူးစမ်းလိုက်ရတယ်လို့တော့ထင်ပါတယ်။ဘယ်လိုကြောင့်ဆိုတော့လေ
ညာဘက်တွေမှာမအိပ်ဖဲနဲ့ပါကျွန်တော်ကတွေ့နေရတော့ပါဒီလိုမျိုးလေးလှုပ်ရှားမှုလေးတွေ activities လေးတွေမှာဒီចောင်းရဲ့လေဟိုဘယ်လိုပြောရမလဲတင်ရွှန်းညွှန်းနှန်းနေမှာပေါ့နော်တို့ចောင်းသားတွေကိုယ်တိုင်ကိုယ်ပိုင် create လုပ်လို့ရတဲ့အနေအထားလေးတွေမှာကျွန်တော်ကတော့ကြည့်ပြီးတော့နောင်အနာလာနောင်အနာကအလားအလာအတွက်ကိုကလေးတွေမှာတိုးတက်မှုတွေရှိလိမ့်မယ်လို့ထင်မိပါတယ်ကဲပါအာဒါအခုဆိုလို့ရှိရင်ចောင်းသားចောင်းသူတွေပြင်ចောင်းသားမိဘအနေနဲ့လည်းဒါကိုရိုးရဲ့ဒီတာဂက်သမီးငယ်တွေရဲ့ဖန်တီးမှုတွေကိုတီးရှုကြရပုံမှာပေါ့နော်ခန်းစားချက်ကိုလည်းသိပြစေရှင်ခန်းစားချက်ကတော့ကလေးလေးတွေကတော်တယ်လို့တော့မြင်ပါတယ်ပြီးတော့ဒီ ID ပညာ哦ပေါ့နော်ဟိုတကယ်ကိုပဲဒီចောင်းကနေပြီးတော့တင်ပေးတဲ့အခါမှာတို့အနေနဲ့လက်တွေ့မှာအသုံးချနိုင်မယ်လို့လည်းထင်ပါတယ်ဘယ်လိုကြောင့်ဆိုဒီပြကန်းတွေမှာကလေးတွေကတို့ idea လေးတွေအများကြီးနဲ့ဟိုလှုပ်ထားတာတွေကိုလည်းကျွန်တော်ကြည့်မိပါတယ်ကျွန်တော်သားလှုပ်တာကတော့ဒီဝင်ခွင့်တက္ကသိုလ်ဝင်ခွင့်လမ်းညွှန်ကိုလှုပ်တာပေါ့နော်ဒါပေမဲ့တခြားကလေးတွေလှုပ်ထားတယ်တို့ group လေးတွေ group လေးတွေမှာလည်းဟိုတို့စိတ်အားထက်သန်တဲ့အတိုင်းအတာလေးတွေကိုတို့ဖန်တီးခွင့်ရတော့လွတ်လွတ်လပ်လပ်ဖန်တီးခွင့်ရတဲ့အပေါ်မှာတို့ရဲ့ဟိုဘယ်လိုပြောရမလဲတိုးတက်မှုတွေကလည်းဖြစ်တည်လာမယ်လို့တော့ကျွန်တော်ထင်ပါတယ်ဟုတ်ကဲ့ပါရှင်ဒီတောင်းတော်ရနေအခုလိုမျိုးခင်မရဲ့တယွန်းညွှန်းနှန်းနေတဲ့အတူဒါပြုတ်လုပေးတဲ့အပေါ်မှာပေါ့နော်မိဘတူရဲ့ခံယူချက်ကိုခန်းစားချက်ကိုလည်းသိချင်ပါရဲ့ရှင်ဒီ COE ပေါ့နော်ဒီကွန်ပျူတာတက်ကတော် COE ကိုကျွန်တော်လည်းဟိုအမှတ်ကလည်း480အထက်ကိုခေါ်တဲ့အခါကျတော့ကျွန်တော်သားကလည်းဝါသနာပါတယ်ပထမမိနစ်တုန်းကသူ first year စတက်တဲ့အချိန်မှာပေါ့နော်ဒီရဲ့တယွန်းညွှန်းနှန်းနေရလဲအဆင့်မီမယ်လို့ထင်တယ်အခုတက်ကြည့်လိုက်တဲ့အခါမှာလည်းကလေးရဲ့ဒီ activity တွေကိုကြည့်ပြီးတော့ဒီအကြောင်းကစိတ်ချရတယ်လို့တော့ထင်ပါတယ်ခင်ဗျတင်ရုံညွန်းနဲ့ပတ်သက်ပြီးတော့ဆရာဆရာမတွေရဲ့တင်ကြားမှုအရေးအသွေးပိုင်းတွေနဲ့ပတ်သက်ပြီးတော့ကျွန်တော်အမျိုးထင်ပါတယ်ဟုတ်ကဲ့ရှင်ဖြစ်ကြမှုတော့ကျေးဇူးတစ်ပါးတင်ရှိပါတယ်ရှင်ဟုတ်ကဲ့ကျွန်တော်လည်းကျေးဇူးအများကြီးတင်ပါတယ်ခင်ဗျဒီကနေ့ရဲ့ Open Campus Program ကိုလာရောက်တည်ရှိလေ့လာသူများအနေနဲ့ကျောင်းသားကျောင်းသူများပြုလုပ်ထားသည့် project များကိုတည်ရှိလေ့လာနိုင်မည်အပြင်နိုင်ငံတကာကုမ္ပဏီများမှပြသမဲ့ software application showcase များကိုလည်းတည်ရှိနိုင်မှာဖြစ်ပါတယ်။ဒါအပြင် UIT ရှိ Learning Environment Teaching Methodology များနဲ့သက်ဆိုင်ရာ lab အခန်းများကိုလည်းတည်ရှိလေ့လာခွင့်ရရှိမှာပဲဖြစ်ပါတယ်။ဒီကနေ့အခမ်းအနားမှာပါဝင်ပြသခဲ့သော project မှကျောင်းသူတဦးကိုလည်းယခုလိုပဲမြင်မြန်ခဲ့ပါရဲ့ရှင်။ညီမလေးမင်္ဂလာပါ။ဟုတ်မင်္ဂလာပါမ။ညီမလေးရဲ့နာမည်နဲ့တူပေါ့နော်။ညီမလေးပါဝင်ပြီးတော့မှပြုလုပ်တဲ့ group နဲ့ပတ်သက်ပြီးတော့မိတ်ဆက်ပေးပါအောင်။ဟုတ်တမီးနာမည်ကတော့ထပ်တင်စားလဲမှာတမီးတို့ group ကမမ္မာတွေကအလုံး9ယောက်ရှိရပေါ့နော်။leader ကတော့မင်းတီယာနိုင်မှာပြီးတော့တမီးရဲ့နောက်ခင်ယီမွန်တန်းဆွဲတယောက်ရဲ့နောက်ပြီးတော့ကျူကျူရှိန်မိုးရဲ့နောက်စီသူထွန်းရဲ့နောက်တော့ဟာကိုအောင်ပြေဆောင်ထွက်ရပေါ့နော်အားလုံး group member ကတော့9ယောက်ရှိပါတယ်ဟောတမီးတို့အဖွဲ့ကလုပ်တဲ့ project ကတော့မြန်မာ university broadcast ပေါ့နော်အတူကောက်ကတော့ MUB ပေါ့ system ရဲ့အသေးဟိုအကြောင်းလေးကဘာလဲဆိုတော့ဟိုတက္ကသိုလ်လမ်းညွှန်စာအုပ်ရှိရမှာအဲ့ဒါကိုတမီးတို့ digitalize ပြောင်းထားတာပေါ့နော်စာအုပ်ထဲမှာရှာစရာမလိုဘူးကိုရတဲ့အမှတ်နဲ့ကိုရတဲ့အမှတ်ကိုထည့်ပြီးရှာခြင်းလဲရတယ်ဒါမှမဟုတ်လို့ရှိရင်တက္ကသိုလ်နာမည်ပေါ့အဲ့လိုမျိုးနဲ့ရှာခြင်းလဲရတယ်ဒါအကြောင်းသားတွေအတွက်ဒါမှမဟုတ်ရင်မိဘတွေအနေနဲ့ကြောက်လဲကိုသားသမီးကိုဘလို့ fees နဲ့တက်ရောက်စေခြင်းနဲ့ပေါ့ဥပမာ engineer